ပေါ်တက်တော့မင်းမလို့တာမင်းကွာတော့ကဘာလို့သူကလူနေတာလဲလွမ်းနေတဲ့ပူတွေပါပဲမင်းကတော့လွမ်းနေတာသူကချင်းတွေစုံနေပါပဲကိုတင်ကြတဲ့လူဆိုတာတယောက်ထဲနဲ့ဇဲတောက်နေပုံမှန်ပဲဘယ်ရောက်နေလို့လဲတယောက်ထဲပဲဆိုတော့ခင်ချင်းတွေကဘယ်ရောက်နေလို့လဲဒီမှာပေါဝင်ကြီးကိုမြင်နေစမ်းနေတယ်ကိုကြောက်နေလို့ပြန်ပဲတရောစင်ကချင်းပြတ်ပါလို့သူ့ကိုချင်းပြင်းတဲ့ငါတို့ချင်းပြတ်ပါတယ်လို့စိတ်နစ်ပြီးတော့မြင်တယ်စူတောင်းပြီးတဲ့အမောင်ထဲမှာမင်းကွာကနေလက်ပါတယ်Hey, hey, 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 hey